ဖျားဖို့မဲဆန္ဒနေရပါတော့ဒီမနေ့6နိုင်ရနေ7နိုင်တော့တယ်မှာထူးခြားဖြစ်စဉ်တွေဘာတွေထပ်ရှိသေးလဲမသိဘူးโอเคရှိပါတယ်ကိုကျွန်တော်ဘွားတိကြီးရောအုပ်စုရဲ့ကျွန်တော်တို့အရှိဖျားကြီးရောမှာဖြစ်တာအရှိဖျားကြီးရောရဲ့အမဲအမှတ်ဆက်နေမှာမဲစင်းစာရက်တွေကိုမဲုံမှုကလက်မှတ်မထိုးပေးရတဲ့ကိစ္စလက်မှတ်မထိုးပေးနေမဲစာရက်တွေကိုကျွန်တော်မနေ့9နာရီကျွန်တော်မဲပေးတဲ့အချိန်မနေ့9နာရီအထိကိုအဲဒီကြီးရောကော်မရှင်ဒီဘုရားပေါ့မဲုံမှုအာကိုထုံးထုံးဝင်းရနေပြီးတော့ဟိုကဥမြင့်လွင်ရနေပြီးတော့မဲစာရွက်တွေကိုထုတ်ပေးနေပါတယ်အဲအရှိမာဒီအဲ့ဒါနဲ့မဲဆန္ဒရှင်ကိုထုံးထုံးဝင်းအလှည့်ရောက်တော့မှဒီမဲစာရွက်တွေမှာကျွန်တော်တို့မဲယုံမှုရဲ့လက်မှတ်တွေကော်မရှင်ရဲ့တစိုက်တုံးတွေမပါမှန်းကိုကျွန်တော်တို့သိရပါတယ်အဲသိရတဲ့အတွက်ကျွန်တော်တို့မဲယုံမှုကိုပြောတဲ့အခါမဲယုံမှုကဒီမဲယုံမှုကိုကိုမင်းလွင်ရနေပြီးတော့ဒီဒီကိစ္စကသူမေ့သွားလို့ပါလို့ပြောပါတယ်အဲအဲ့တော့မေ့သွားလို့ပါလို့ပြောပြီးတော့အရှိမာကျွန်တော်တို့ဒီဝေးဖြစ်သွားတယ်ကျွန်တော်တို့ဒီအလားတက်ဖြစ်သွားတယ်ဒီလက်မှတ်မပါတဲ့လက်မှတ်တွေအဆောင်30လောက်ရှိပါတယ်အဲ့တော့ဒီဟာကျွန်တော်တို့အတွက်ဟိုဘယ်လိုပြောရမလဲကိုအတ္တမတ်ဒီဟာကျွန်တော်တို့ဒီမဲဆန္ဒရှင်တွေရဲ့မဲပေးမှုကိုဆုံးရှုံးအောင်လုပ်တဲ့အနေအထားမျိုးပါဘူးအဲ့လိုမေးသွားတယ်လို့ပြောရင်တော့ကသူရဲ့တာဝန်ယူမှုကဘာတွေရှိလဲမသိဘူးအဲ့ဒီဘိုင်းကိုသူဘာတွေပြောထားလဲတာဝန်ယူအဲ့တော့ဘာမှမရှိဘူးကျွန်တော်တို့ကဆက်လက်ဥပဒေကြောင်းရဆက်လက်ဆောင်ရမယ့်အပိုင်းကတော့ကျွန်တော်အခုဆက်လက်ဆောင်ရနေပါတယ်သက်ဆိုင်ရာခံကော်မရှင်မြို့နယ်ကော်မရှင်ကိုလည်းကျွန်တော်အခုတင်ပြဖို့လုပ်နေပါတယ်ဟုတ်ကဲ့ကျေးဇူးပါကိုဒီနေ့လှုပ်ဆောင်မဲ့လုပ်ငန်းစဉ်လေးကိုကျွန်တော်လည်းတော့ရှင်းပြပြပါမယ်။ပထမဆုံးကျွန်တော်မဲသွားချက်နဲ့ပြီးရင်မဲုံလေးကိုကျွန်တော်လိုက်ကြည့်မယ်။မြို့ပေါ်မဲုံလေး။အဲနောက်တစ်ခါတချို့ဒီအခက်အခဲဖြစ်နေတယ်ဆိုတော့ဒီမဲုံလေးကိုကျွန်တော်တို့ယူထားတာရှိတယ်။အဲ့ဒီမဲုံလေးကိုသွားပြီးတော့တွေ့မယ်။ပြီးရင်ကျွန်တော်ဒေးရဲမြို့နယ်ကိုသွားမယ်။ဒေးရဲမြို့နယ်ကမဲုံလေးကိုသွားကြည့်မယ်။